ကိုယ်စားတက်ကြတဲ့1950ခုနှစ်ပေါ်ကောင်လာပြီကြရင်းနေ အဖို့ကမှ96ခုနှစ်တို့ရတဲ့ဦးကြောင့်လည်းတွင်၌ဆင်ရင်ကျင်းပါတော့တရားတစ်ဆက်ခုနှစ်ကြိမ်မြောက်မဟုတ်ကုန်ဝိပဿနာဆေစကံတရားတို့ဘုသောဝဲကြီးမှာရဝိယာဏိမှာကြွားရောက်ပြီးတရားဝင်တရားတို့တရားနာကြတဲ့နိုင်ငံတော်ရှင်မြန်မြန်းနဲ့တကွာအားလုံးသောယောဂီတရားမှာပေါင်းသူတော်ကောင်းတို့ အနမတက်ကသံသနာမသံသနာရှိလာလိုက်တာသူနဲ့သူတယောက်နဲ့တယောက်မတွေ့မကြုံမဆုံးတဲ့ဘဝလူမရှိအားလုံးပဲတွေ့ခဲ့ကြုံခဲ့ဆုံးခဲ့ကြရတဲ့မြောင်းပေါင်းဆွေမျိုးမြတ်ဖြစ်ကြသည့်အားလို့စွာယနေ့ယခုအိန္ဒိယထာနဣတိယဝဲကြီးမှာပြန်လဲဆုံးတွေ့တဲ့ချိန်ခါမှာဖြင့်အားလုံးသောဆွေတော်မျိုးတော်ပေါင်းတို့ကိုကျေးဇူးဆက်လို့တော်မြတ်တာစေတနာနဲ့ ဒီဓမ္မသဘင်ဆင်ရင်ဆောင်ရွက်လာခဲ့ကြတာယောဂိမြတ်တိက္ကိဏီပနည်းရှိဘူးလေရှင်ဒီလေးမြောက်နန်နဲ့သင်္ကန်တရားပွဲကြီးပါခဲ့လားဒါနဲ့သင်္ကန်တရားပွဲဆိုတော့ပဋိစ္စသမုပ္ပါသင်္ကန်ပွဲပါပဲနော်ပါသင်္ကန်တရားပွဲလေရှင်သာရိပုတ္တရာကုရုဉာဏ်ကြီးကမိန့်တော်မူခဲ့ရောပရိစ္ဆသမုပ္ပါဒံပတ္တိသောဓမ္မပတ္တိတဲ့ အကျဉ်းသူတိပရိစ္ဆေသမုပ္ပါဟူသောယုံနာခန္ဓာတို့၏ကြောင်းကျိုးဆက်တရားကိုသိထိုသူတိတရားသိ၏တဲ့အကျဉ်းသူတိပရိစ္ဆေသမုပ္ပါဝါယုံနာခန္ဓာတို့၏ကြောင်းကျိုးဆက်ကိုမသိထိုသူတိတရားမသိတဲ့လူရင်းကယုံနာခန္ဓာ၏ကြောင်းကျိုးဆက်ဆိုတော့ပရိစ္ဆေသမုပ္ပါတရားကိုသိမှယောဂီတို့တရားသိတယ်လို့ခေါ်ပါတယ် ယုံနာခန္ဓာကြီးကြောင်းကျိုးဆက်ကိုမသိရင်ဒီပုဂ္ဂိုလ်ဒီတရားမသိတဲ့ပုဂ္ဂိုလ်ကိုဘာမသိကြလဲ။အဖို့တန်လာပါတယ်ဆိုတဲ့လူ့ဘဝကြီးရောက်ပြီးတော့တရားမသိဘဲနဲ့တရက်အချိန်ကုန်သွားမှနှစ်မျိုးစရာမကောင်းဘူးလား။အေးတရက်အချိန်ကုန်နှစ်မျိုးစရာကောင်းတယ်ဆိုတလအချိန်ကုန်တစ်နှစ်ကုန်လို့တစ်နှစ်တည်းနဲ့အသက်တွေကြီးနေတာကတရားမသိဘဲအသက်ကြီးနေတာကအလကားကြီးကြီးတာပါပဲ။ဘာကြီးကြီးတာ
ตะกาจั่วอุลาบุรุไม่หนอมูดาเลโกบุญญิรอเมดันณะลงต้วยมีจีญูยะตะกาจั่วอุลาบุรุเนี่ยอะเตติ 6 อลกาจิจิราติติชาตั้วผู้จิราละอเปยตั้วผู้จิราละไม่ใช่ครับผู้จิราครับโยมเนี่ยบุญโลอัตแท้จี้นี่ล่ะอัตแท้ရှင်เนี่ยอลกาผิดตาเว้ยครับบ่ไม่ติดโหลบาเลยไม่ใช่ครับผู้จิราครับโอ้เตียะไม่ติดได้อเป็ดหาบุญโลตะกาอัตแท้จิราตองมาเว้ยนี่ยไถอเป็ดผิดนี่เลยบ่เนาะครับอะไรจังบุญโลยอกิเหมียเตยคลิเว้ยอัตแท้ရှင်อ่ะရှင်อ่ะตะละเว้ยရှင်อ่ะရှင်อ่ะตะนิเว้ยရှင်อ่ะရှင်อ่ะอัตแท้ရှင်นี่ได้ฉิงกามาตันมุ่ชื่ออ
ni dia bi bo so lo dhamma kanda mo shin taw lo dia ri yo ki lo akon ti nai ma mla akon mo ti nai mu no a ra ja mo shin tai ko ri ko lo mye chi ka chong ywe ngong ywe yo parisa samopannan patri to dhamma patri so de owa nai tin na ko mai naw mu kae da ba a ra parisa samopann so de cha pyo da la yong nai chang ywe set ko pyo da la yong nai chang ywe set ko ti ma da ga ra wa de ba ti da le เออไอ้อะไรก็จิตุเจมกุเสียรอพระญาติธรรมคันธ์นามอศีตองนี่ต้องหุยหนอกูတော့พระญาติเวสัญญะไตรไวยะถ่าได้ด้วยดีโลอ้อบ่อญูจ้าตัวเราพ่อจิโลล้วยๆกูกูติกุไม่อยากกูล่ะอยากครับอ๋ออมตะแค่ๆเนเน่ติไหนเนี่ยเดียริกูอมตะชุบถ้วยปุยลีเดเนาะพอดิปริศาสตร์มุปาติยะสรว่าสาบูดองแก่ตัวดิการะมาดิชุบถ้วยนี่เด้สาบูดองดิการะมาดิญิมุตาเวฮล่ะคาได้ชุบนี่ล่ะเว้ย
ตากูร้องเนาะเอริเกตุเปหอปริศาจมุปัตติยะဆိုတာရှုပ်ထွေးပွေနေတယ်တဲ့ဘုရားကိုရောမျက်ကြီးတက္ကနမတွေအဲ့ဒီပရိသတ်မှုဘာကိုနှီးပေါင်းဆုံးနဲ့ဟောတာဟာအထာဂရာဆရာမျက်စီလေသွားတယ်เนาะပရိသတ်မှုဘာကိုထာဂရာဆရာအထာဂရာဖွင့်တဲ့ခါကျတော့ကြီးတယ်တဲ့เนาะအော်သူ့ကိုသူတော့ဟုတ်လားပြီအောင်မယ်ဒါပေမဲ့ပရိသတ်မှုဘာလဲအထာဂရာဖွင့်လိုက်ကောငါညံနေရ သမုဒ္ဒရာအလယ်မှာဆင်းတဲ့ယုံငယ်လောက်ပဲရှိတော့တယ်ဆိုတော့ညံမမီဘူးပေါ့တို့ပဲဒီတရားတော့ကတရားဖြစ်လို့လားကျေလွန်းလို့လားကျေလွန်းပါဘူးကျေလေကျေလွန်းလို့သိဖို့လည်းပဲမလွယ်လို့ခက်ခဲလို့အမတန်ရှုပ်ထွေးလို့နှီးပေါင်းဆုံးနဲ့ဟောတဲ့ခါကျအခုနားမလည်နိုင်ဘူးเนาะအဲ့ဒီတော့ခက်ခဲနေတဲ့ရှုပ်ထွေးပြီးတော့သိနိုင်တဲ့တရားကြီးကိုဒီနေ့ဘုန်းတော်တရားဓမ္မတွေ ကိုအတိုင်းတာတစ်ခုအနေနဲ့သိကွန်ရတာဟာကံမထူတာလားကံထူတာလားအဲ့ဒါဘုန်းကြီးတို့အလွန်ကံထူပါတယ်ဖရာတိုင်းဖရာတိုင်းလက်မထွတ်တဲ့တရားတွေတခြားတရားလားပရိသတ်သမုပ္ပါဒ်တရားလားဖရာတိုင်းဖရာတိုင်းဖရာဖြစ်သွားတာကတခြားတရားကြောင့်ဖြစ်တာလားပရိသတ်သမုပ္ပါဒ်ကိုဖြတ်လို့လားဖြတ်လို့ပါဘုရားပရိသတ်သမုပ္ပါဒ်ဒီဘသူဟောတာလဲဖရာကဘာမှဖေဖရာမှမဟုတ်နိုင်ပါဘူးเนาะ โมทะเลพะยาเลมโหไหนมุคริสเตียนพะยาเลมโหไหนมุฮินดูพะยาเลมโหเจ็ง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 พะยาเลมโหเจ
ပရိသတ်သမုပ္ပါဒုပြောညာတော်လေတခြားတရားလားသစ္စာတရားလားသစ္စာတရားလားသစ္စာလို့ပြောညာတော်လေပဲအဲ့ဒီမှာတခြားမှရှိတာလားခန္ဓာမှရှိတာလားဩတရားတွေဒီကံမှာနေဖွင့်ဆက်သွားတယ်နော်ပရိသတ်သမုပ္ပါဒုပြောလိုက်ရင်လည်းပဲသစ္စာတရားပဲသစ္စာလို့ပြောလိုက်ရင်လည်းသစ္စာတရားဒီတခြားမှရှိတာလားခန္ဓာမှရှိတာလားသစ္စာတရားပြောလိုက်ရင်လည်းပဲခန္ဓာမပါဘူးလားခန္ဓာကြည့်လိုက်တော့လေတခြားသစ္စာလားဒုက္ခသစ္စာလား ဒီခန္ဓာကြီးကိုအမှန်ကိုမမြင်လို့တွေ့တာနေတော့တခြားသစ္စာလားသမုဒယသစ္စာလားအဲ့တော့ခန္ဓာကြီးကိုအမှန်ကိုမြင်လိုက်တော့ဒီကာရမတွေခန္ဓာကိုခင်တဲ့စိတ်တွေပျောက်သွားတာပေါ့ခန္ဓာကိုခင်တဲ့စိတ်တွေပျောက်သွားတာဒီခန္ဓာအဖြစ်ကိုမမြင်လို့လားမြင်လို့လားအေးခန္ဓာအဖြစ်ကိုမြင်အောင်ကြည့်တာကဒီကာရမတွေမေကသစ္စာဖြစ်တာပေါ့ခန္ဓာအဖြစ်ကိုမြင်တဲ့ခါကျခန္ဓာကိုမလို့ခြင်းလို့ကြာကြာတခြား
ตะกาเรมะดิติสสาติติชามาชีดาล่ะขันธ์มาชีดาล่ะเอ้อติสสาหลุเปล่าไล่เนี่ยเปล่าไล่เนี่ยดิวิธีเตียติชาเตียล่ะปริสัตตมุปปาเตียล่ะปริสัตตมุปปาเตียล่ะติสสามาป่าวมะลุ้งเนี่ยติสสาจองเปล่าไล่ขันธ์มาป่าวมะลุ้งเนี่ยขันธ์ล่ะสรแล้วติชาเตียล่ะติสสาเตียล่ะติสสาสรแล้วติชาเตียล่ะปริสัตตมุปปาเตียล่ะโอเคอกုံลุ้งวินเสร็จดิบ่เนาะ เอ้อล่ะกูชုံล้วยงုံล้วยปริศาสตร์มุปปะสรแล้วยกนั้นขันธ์ติสสาริกูไม่ติได้ปกปู่เมียดิเตียไม่ติได้ปกปู่สรพ่อนี่โตเตียไม่ติได้ปกปู่ดิสัตตารอปายะตตะกิยะตติตาสรแล้วปกกะยะติชาตวามาละอเปลีบาตวามาละเอ้อล่ะพ่อนี่โตจောက်เสียก้าวมะเลยเนาะเอ้อล่ะเอ้อล่ะกะเจตนาจึงกูฮ้อยะดาเจตนาจึงกูนายะดา ไอ้นาปิ่ดะเจตนาจึงกู้บัวเยกวนเนี่ยกูแท้ไล่ปုံเนนี้ได้แท้เลยไม่ซู้จึงงาบะตอกติสสาเตียรี่ติปิ๊บๆแล้วงาบะตอกปริศาสตมุปปะเตียรี่ติปิ๊บๆแล้วงาบะลောက်ขันธ์เตียรี่ติปิ๊บๆแล้วกู้กูเปลี่ยนมีกูเม้งกูอภิเหมถั่วกูล่ะไม่ติเตวุซื่อยังพ่อรู้ดะการะมาดิเดวุอ่ะกู้ด้วยเป้ไม่ติเตวุซื่อยังติตวินเป้ดะการะมาตุกฤณีมาบ่เปียติปิ๊บซื่อบ่ได้แล้ว โลเปอแท้เนี่ยออกเนี่ยล้างกะดะการะมาดีนี่พ่อนี่โลคว่ยย่ะดาเว้ยมาติเดปู่ปู่ตั้วยะล้างดีติชาละออกล้างล่ะครับติเดปู่ปู่ตั้วยะล้างดีติชาละอแท้ล้างล่ะครับโลเปอแท้ล้างสรากะรอสันล้างบ่ออ่องล้างสรากะรอเหมียวล้างบ่ชิ้วชิ้นล่ะเออพ่อนี่ดะการะมาดิยุ่งล้างไล่มาล่ะเหมียวล้างไล่มาล่ะสันล้างไล่มาล่ะโยล้างกะรอบ่มาอาศัยเสียมอยู่อตุอะตุอโลโลนี้เนี่ยเหมียวบ่าตั้วดาบ่เว้ย ကောင်းအလကားနေတဲ့ပုံပုံတွေကညောနေတာပေါ့အားနေတဲ့ပုံပုံတွေကဘာဖြစ်နေလဲညောတယ်ဆိုတာတခြားကိုသွားမှလားစုံညောသွားမှလားစုံညောသွားတာဟာနောက်ဆုံးခီးကငရဲ 3 ဆန်း
ကျိတ်ကြအတူတကယ်ဘယ်ဘယ်ဘယ်နှပုံသွားမှာလဲညောလန်းကိုလိုက်တဲ့ပုံကတည်းကဘယ်နှပုံသွားမလဲငရဲ့တရိစ္ဆာန်ကျိတ်ကြအတူတကယ်တောက်ဆောင်ညောပြီးတော့မြုပ်သွားလိမ့်မယ်အဲ့တော့ယနေ့ဘုန်းကြီးတို့ရိတ်တာကိုရောက်လာတာကတက်တက်တာတာလေးနဲ့ညောလန်းကိုအချောင်လိုက်ရမှာလားဆန်လန်းလိုက်ရမှာလားဆန်လန်းကတော့တရားဓမ္မတွေအဲချွေးနေတော့ညင်းရမှာပေါ့ဗျာတက်တက်တာတာနဲ့ရပါမလား ဆန်းလမ်းမှာဆိုတဲ့ကဘယ်တက်တာမလဲ။နော်။ဒီတော့ခွင်းတို့တက္ကမလေးတက်တာချင်းတော့ကိုယ့်ဟင်ကိုယ်တန်အေးစိအိတ်နေရုံပေါ့။ရေးတာလိုက်တော့တက်တာပါမလား။မအောင်လဲလို့ဆိုဘယ်လန့်လိုက်နေလို့။တင်ထားသားမှာယောဂီတို့ဒီနေ့၄ရရပြီနော်။၄ရရပြီ၅ရဆိုအောင်သွားပြီဗျ။တင်ထားတင်ထားတည့်ရပဲလို့တော့ငါရဆိုဘယ်အောင်သွားပြီတဝက်ကျော်သွားပြီနော်။အဲ့တော့ဘာလန့်လိုက်နေလို့လဲ။ โอ้โหโดตะตะลุงตะตันเนี่ยลงมาส่งล้ํามาอตาลิไล่ขึ้นได้ด้วยเนี่ยตะตะปิดาตุ๊กอเปเล้บงโดกาธรรมเนี่ยไม่อยากรู้ล่ะไม่อยากครับอเปไม่เล้บงไม่อยากติดตันอย่างดกาธรรมเนี่ยพญาตะสุตะสุจ้ามาอเตรีไม่ยีไหนลูกอายุ 73 ပြန်ပြန်သိကျင်သေးသလားသိကျင်ပါဘူးဗျာမသိကျင်စုံလန်းနဲ့သွားမာလာဆန်လန်းလိုက်ရမာလားအဲ့တော့ဆန်လန်းဆိုတဲ့ဘုန်းကြီးဓမ္မတွေသိကျင်တိုင်းနေစားကျင်တိုင်းသွားကျင်တိုင်းသွားလို့ရရဲ့လားမရတော့ဘူးနေကျင်တိုင်းလည်းနေလို့မရဘူးသွားကျင်တိုင်းလည်းသွားလို့မရဘူးစားကျင်တိုင်းလည်းစားလို့မရဘူးဝှင့်ကျင်တိုင်းလည်းဝှင့်လို့မရအိတ်ကျင်တိုင်းလည်းမဟာတတိပတ္တန်နီလန်စည်းကမ်းနဲ့လျော်ညီစွာမိခင်နဲ့
ကိုယ်စိတ်ကိုတက်တလုံးတက်တန်တန်လို့အလူလိုက်လို့ရပါမလားမရပါဘူးကိုယ်စိတ်ကိုတက်တလုံးတက်တန်တန်လို့အလူလိုက်လို့အယုတ်ဘယ်နှမိုင်းတက်မရပါဘူးဘုရားတဆူတူတူကြမှာအယုတ်ဆက်သုံးမယ်လို့တက်ခဲ့တယ်ပေါ့ဘူးလဲပဲတက်တက်တန်တန်လေးနဲ့ခန္ဓာကလည်းပြီးတော့သူ့အလူပြန်လိုက်ရင်ဆက်သုံးမယ်တဲဦးမယ်နော်ဆက်သုံးမယ်တက်လေဆိုတော့ငရေတဲ့ကြံပြတဲ့အသူကအပယ်လေးကိုရောက်အောင်နံပါတ်1ချသည်အမလ
mala? Kanyo tiati bu ko dicha tiati amala parisal mu badia tiati amala. Patissa samuppa lu pyo le ne de karma ni o tissa tiya be lu na le ba. Tissa lu pyo le ja ne de be ne khanda tiya be lu na le ya me bo. Ba tiya le? Tu mye gwin sek kle na le bo no. Eh na le bo dilu na le ya de so la le bun ji ka jitu pyo le tha ba. Kae di lo parisal samuppa na le mu twa ko sa parisal samuppa bun ji lo ma ni ya sa ka de. Sa parisal samuppa โยคีหอนนี้อู้ฉองไหลเนาะกูอ่ะกูสู้กูอ่ะกูตะคันนี้ท้าวสอดตัวเลยเนาะแต่สู้มูลนิพพานสุติมาอวิชชาเนตนะทิสสานะกุสุติมาตมุริยะทิสสาทุกขะทิสสามูลยะทิสสาทุกขะทิสสา เนโมอลวาโสติมาอเตจังตะลวาปิสุปันจุตะลวาปิสุปันจังตะลวาอนาคะจุตะลวาเอกะตะเสนะปะโสติมาอเวสสะสังขาระวิญญาณนัญโยตะละยะนะภาตะเวทนาตัณหาอุปาทะกัมมะภวะสาติ กรรมรณะตมอัสสะโสติมาสังขาระและวิญญาณะวิรณะและตนะตะกรรมภวะและสัตติสะ
Naya mula surima kanane awida ke jaw pi lo naya mula ke wu tong wan pyo wu tong wan ne surima kilesa wo kama wo vivaka wo kilesa wo ka 3 ba kama wo ka 4 ba vivaka wo ka 10 ba kilesa wo 3 ba surima awida kana Upadhyam Kamao napa sudhima Nekharane Kamahuwa Vivagao shepa sudhima Vinyam Nanyo Kalayarana Hasta Virana Sadi Upapadivava Dramarana Kala Tomja sudhima Nole jito Atekala Yakub jese disobang kala naucilada naga kala cian lese sudima nabati dejang cian ngaba nabani disobang jo cian ngaba nabato disobang jo cian ngaba nabali naga jo cian ngaba nabati Atejang cian ngaba sudima, weda tengkara dana upadang bawa nabani besok baju cian ngaba sudima, wenya nayo salayerna kata werna nabato besok baju cian ngaba sudima dana Upadam bahwa wisa lingkara nabali naga yuci yang ngaba sudima winya nayo kalayana kata wirena zat wirena ubi ngale di isi tuwe go anwe kema tisi tadi tandrama lo jauh di อลวยเจ่มาตีเสียที่ตันตระมาลุจองมณีเนี่ยเนี่ยนี่ชิงกันเลยเนาะอลวยเจ่มากับบาตาธนาตีเสียอติกาตันตระมาลุจองดีมณีเนี่ยนี่ดาลีขัดตั่วตั่วคลีตั้วแกยาเด้อล่ะอะกูดาลีนี่เสร็จไปเต็มแล้วเปลี่ยนเสร็จมั้ยเนาะอลวยเจ่มาตีเสียอติตันตระมาลุจองดีตาธนาบเนี่ยเออตาธนาต้องอยากกูบังยี่รู้ ကိုယ်တွေ့ဖျားခေါ်သွားတာเนาะသာသနာတော်ရဘယ်လိုပြောခေါ်တာလဲအဲ့လိုဆိုရင်ဒါမရိယလည်းအကြံဉာဏ်ဘုန်းကြီးရှင်းခဲ့ပြီเนาะအဲ့တော့ပရိယတ်ဒီသာသနာပฏิပတ်ဒီသာသနာပရိဝေဒသာသနာတော့သာသနာ၃ရမရှိဘူးလားတို့ဖြင့်ယေရီဘုန်းကြီးတို့ဒီကာရမတွေအခုသာသနာပြုနေကြတာเนาะဘာလို့နေကြတာလဲသာသနာပြုတဲ့ပုဂ္ဂိုလ်တွေလောက်ရတရားဘယ်နှမျိုးပဲရှိတယ်၃မျိုးက ธรรมขันธ์นาบ้าง 8,000 ลูกก็ลีลาเต็นอันโปจแจ่มัดပြီးတော့ဆောင်ရွက်နေတာဟာပရိယတ်သာသနာပြုတာခေါ်ပါတယ်အဲ့ဒီပရိယတ်သာသနာထဲမှာပါနေတယ်တရားတွေကိုလက်တွေ့အားထုတ်ကျင့်သုံးနေတာကပฏิပတ်သာသနာလို့ခေါ်ပါတယ်လက်တွေ့ကျင့်သုံးရင်လက်တွေ့အကျိုးမများဘူးလားသူဖြင့်လက်တွေ့ကျင့်သုံးတဲ့ခါကျသီလဆိုသီလနဲ့ပတ်သက်လို့ဒါကိုရှောင်မယ်ပေါ့ ธรรมดาอุปัตตนาธรรมดาอุปัตตนาเตียะเนี่ยปวงเมอุษาကိုရှောင်မယ်ပေါ့ဆိုပြီးธรรมดาဝိပัตตนาအထုတ်တဲ့ခါမှာကရမတွေဆောင်းရန်ရှောင်းရန်နေမရှိဘူးလားရှိပါဘူးသူဖြင့်ဝိပัตตนาအထုတ်တဲ့တရားကိုရှောင်ရမှာလားကိလေသာကိုရှောင်ရမှာလားမရှိပါဘူးသူဖြင့်ဆောင်ရမှာဒီတရားကိုဆောင်ရမှာလားမဲခင်ကိုဆောင်ရမှာလားမရှိပါဘူးသူဖြင့်ကိလေသာကိုရှောင်မှုတွေကဘာဟုအာကိုရမယ်မဲခင်ကိုအာကိုရမယ်ဘာဟုအာကိုရမယ
ကိုကိလေသာကိုတတ်တဲ့တရားတွေတခြားတရားလားမဲ့ခင်တရားလားကိုကိလေသာကိုရောက်ပြီးတော့ဘုန်းကြီးတို့ကလက်ခံရမှာလားပယ်ရမှာလားပယ်ရပါဘုရားဥပ္ပါစုပြီးပယ်လို့ရပါမလားရပါဘုရားဆိုရင်ကိလေသာကိုပယ်နေဖို့ဘုန်းကြီးတို့ကဘာကိုအားကိုးမှာလဲမဲ့ခင်ကိုအားကိုးမှာမဲ့ခင်ကိုဒီကံတော်မှာဒီကိုင်လိုက်တော့မှာမဲ့ခင်ကိုရအောင်အားထုတ်လိုက်တော့မှာကိလေသာကိုပယ်မှာပေါ့ကိလေသာကိုပယ်လိုက်တဲ့အတွက်ကိလ
ဒီမှာဘာပေါ်မလဲနေပါသည်ဆူတော့ရမှာလားအလိုလိုပေါ်လာမှာလားအလိုလိုဆိုတဲ့စကားကဘုန်းကြီးတို့လူရင်းကိုမြန်မာကနှုတ်ကြိုးနေလို့အလိုလိုဆိုတော့လောကမှာဘာမှမရှိဘူးအလိုလိုဆိုတော့သူကအကြောင်းမဲ့ဖြစ်သွားမှာဘူးပရိသတ်သမုပ္ပါဒ်ဆိုတာအကြောင်းအလိုလိုဆိုရဲ့အကြောင်းမဲ့ဖြစ်သွားပြီအကြောင်းမဲ့ရင်အာယိတုကဒိဋ္ဌိဟောစကားပြောတာဒိဋ္ဌိလွန်ပြောရမယ်နော်ခုဘုန်းကြီးကပြောလိုက်တယ်အလ
ဒီကာရမတွေကိုမှမဲခင်ကိုမရရအောင်ကိန်းလိုက်တဲ့အတွက်ကြောင့်ဟောနိဗ္ဗာန်ကပေါ်တာဗျာနိဗ္ဗာန်ဒီအောင်ဖွားဆိုပြီးပေါ်လာလားမဲခင်အကြောင်းတရားကြောင့်ပေါ်လာတာအကယ်လို့မဲခင်အကြောင်းတရားမဟုတ်ဘဲနဲ့ဒီကာရမတွေကိုကိုခင်မဲတွေ့တာလေးတဲ့သမုဒိယအကြောင်းဆိုလို့ရှိရင်ဒီကာရမတွေနိဗ္ဗာန်ပေါ်မှာလားဒုက္ခပေါ်မှာလားသူကသမုဒိယအကြောင်းပေါ်ရင်တရားပေါ်မှာလားဒုက္ခပေါ်မှာလား မေကအကြောင်းတွေကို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 ကိ
သနာပရိဝေဒသူသာသနာ၃ရက်ကိုပိုင်အောင်လုပ်အောင်မယ်ဆိုတော့ပထမဆုံးပိုင်ရမှာကဘာရှိပရိယတိသာသနာပြောက်ရင်ပฏิပတ်တိသာသနာရှိပါမလားရှိပါဘူးပฏิပတ်တိသာသနာပြောက်ရင်ပရိဝေဒသာသနာပြောက်မိញံပူញံနေရနိုင်ပါဦးမလားတို့ပြင်အဲ့ဒီသာသနာကိုယနေ့မိညာပူညာနေဆိုတာကိုတို့တရားတော်မတွေဆရာတော်ဘုရားကြီးရတာနေမရှိဘူးလားဘုန်းကြီးတို့ကျေးဇူးရှင်ဆရာတော်ဘုရားကြီးဆိုရင်တက်တည်ပြသွားတယ်ဆိုတာကသူဒါရသွားတယ်လို့ဘုန်းကြီးတို့ကကြည်ညိုနေတာကိုဆရာတော်ကဟောဒီလိုကိုကိုယ်တိုင်ရသွားလို့ဒီဟာတို့ဥသေးချာသူပြန်ဟောသွားတာနော်ဘုရားရဲ့အလိုတော်ကြနဲ့သူပြန်မပြန်မဟောဘူးလားအဲ့ဒီလိုဆရာတော်ကြီးဟောသွားတာကမမြင်လို့ဟောတာလားမမြင်လို့ဟောတာလားဘုန်းကြီးတို့ကအဲ့ဒီလိုဆရာတော်ကိုကြည်ညိုတာโอ้เสียรอดาริกูจี้ปิรอมะหนะฮ้อกว่าดาลูเนาะพ่อญิโรตะเส้นเปลี่ยนปิรอซะจ้าเดสกาลีเนจีญูดาบ่อเปียพ่อญิโรโมจุโมกบ่อจุจิอุกะทาอิอุญิยะบ่อเดอุญิสระกะพ่อญิโรเสียรอพะยาจิเยดิอเมพงเยตาโมกบ่อจุกะอุกะทากูรอเตบาบิเจ้ามายีดอบงชื่อเซ็งกะเสียรอพะยาจิโออเมเยดันจ้องซอกปิโกกวยเดโลเลเตมะชิဘောဗရမ9နှစ်6နှစ်တရားထုတ်တယ်ပဲဆုံးကုန်ဝေယဝဇ္ဇအကုန်လုံးလူတွေသိမရှိပန်ကုထားတယ်ကြောင်းမကြီးတွေဆရာတော်ကြီးရဲ့တပည့်တရားတော်မှာအရင်ချာတယ်ပေါ့နော်အဲ့ဒီတော့ဆရာတော်ကြီးမင်္ဂလာတိုက်မှာပေါ့ဘုန်းကြီးကတော့အဲ့မှာ3နှစ်တည်းနေသွားတရားပြလာလို့ဒီနေရာကိုမင်္ဂလာတိုက်ကိုကောင်းကောင်းလေးသိပါတယ်ကြွန့်ချင်းပါတယ်အဲ့ဒီမှာတရားဟောနေတော့ဒီလိုပဲအဲ့မှာဝေယဝဇ္ဇတွေလို့တော့ဒီလိုတော့ဘုရားတဲ့ဟိုးတဲ့အောက်မြန်မာနိုင်ငံသွားပြီးတော့ယဟန္တာဖူးအောင်မယ်ဘုရားတဲ့ဒါဘုန်းကြီးပြောမှုပါတယ်ဘာသာပုံလို့လေအောက်ပြအောက်ရမှာယဟန္တာတဲ့ခေစားနေတာကိုတကယ်တည်းရှိတာဘူးဟုတ်လားယဟန္တာသွားဖူးမှုမလားဆိုတော့ဆရာတော်ဘုရားကြီးကဘာမှပြောဖို့ဘူးလို့မဖုံးနဲ့ယဟန္တာရှိထိုင်ပြရင်သိပါမလားတဲ့ဟောစကလုံးတော့ယဟန္တာရှိထိုင်ပြရင်တောင်သိပါမလားတဲ့ဒီစကလုံးကြီးပြောလို့တော့အမှုမှန်မှန်ပဲအမှုမှန်မှန်ပဲသိပြီးတော့အလေးမထားဘူးပေါ့ဆရာတော်ကတူတူလာကြောင်းပါကြီးတမန်ကတမန်အလီသားလည်းပြောလိုက်တယ်လို့ထင်တာဆရာတော်လည်းခန္ဓာကဓာတ်တော်ကြီးဒီတော့မှယဉ်တို့မနာဖြစ်တယ်ငါအလိုက်တာပေါ့ကဲဒကာဓမ္မတွေအလိုက်တာလည်းမပြောနဲ့ကိုကဘာမှမဟုတ်ဘဲနဲ့သိနိုင်ပါမလားကိုကဘာမှမဟုတ်ဘဲနဲ့ကိုကယဟန္တာကိုယဟန္တာမှသိနိုင်ပါမလားဥရုဇင်ကသောတာပန်ကိုမသိနိုင်ဘူးလို့သောတာပန်ကလည်းသရဂံကိုမသိနိုင်ဘူးတက္ကရာကလည်းအနာကံကိုအနာကံလည်းယဟနာကိုအထက်ပုဂ္ဂိုလ်ကလည်းအောက်ပုဂ္ဂိုလ်ကိုမြင်နိုင်တာအောက်ပုဂ္ဂိုလ်အထက်ပုဂ္ဂိုလ်ကိုမြင်နိုင်ပါဘူးဗျာအဲ့တော့သူလိုကိုယ်လိုပုရုဇဉ်ကနေပြောယဟနာကိုဘယ်လိုလို့ယဟနာလို့သိမှာတော့ကဲတက္ကရာတော်ကလည်းအဲ့ဒါကိုသူကျုပ်တို့အရသူရသားတွေဆုံးဖြတ်ချက်ချတယ်တော်တော်ရည်ဖို့ကောင်းနေဗျာရှင်းရောရှင်းရလားမြင်နိုင်မှမလားမမြင်နိုင်တာကိုဆုံးဖြတ်ချက်မချနဲ့ဒီတော့မှမကုတ်ဆရာတော်ဘုရားကြီးဓာတ်တော်ကျွန်းသားတော်မှာအမလေးဆိုပြီးတော့ငါတို့အလိုက်တာအရာတော့မဟုတ်ဘူးမသိနိုင်တာရှင်းရောရှင်းလားအဲ့လို့ဆိုရင်ဆ
ဆရာတော်ဘုရားကြီးအဲ့ဒီတော့ပတိဝိဒသာသနာတရားမှာဒီဆိုင်မသွားဘူးလားသွားပါဘူးဘုရားဒီဝိဒသာသနာဆိုင်သွားတဲ့တရားမြင်လာလဲနေပြန်ကိုမြင်နေတာလားဟုတ်နေပြန်ဒီပေမမြင်ရမှာလားအသက်ထင်ရရှိလို့မြင်ရမှာလားသူကအဲ့နေပြန်ကိုမြင်တဲ့ဟိုဘုန်းကြီးတရားတွေမှာလည်းအခွင့်ရရှိဘူးလားအကုန်လုံးကလည်းပတ်သက်နေတယ်အကုန်လုံးကဒီအခွင့်ရရှိတယ်မြင်အောင်ကိုကြိုးစားရမှာဗျရှင်းရှင်းလားဘုရားမမြင်နေလားမ
ပဒကတော့မြင်နေတယ်ပြောတယ်တို့ပြမြင်နေတယ်ကပေါ့ပေါ့တန်တန်နေလို့ရပါမလားအယိုးကြည်ကြည်ရေခန်းကတော့ကိုယ်နဲ့တဲ့မငဲကိုရေးဆိုင်နိုင်ရပြီဘုရားအမြင်နဲ့သတိပေးတာအရေးမကြည့်လို့လားအရေးကြည့်လို့လားဒီမှာလက်တကန်းလေးရှိတော့တယ်နော်လက်တကန်းလေးကမတွန့်လိုက်နဲ့နောက်မဆုံးလိုက်နဲ့ရောက်ပြီတော့နောက်ဆုံးလိုက်ဟောလက်တကန်းလေးကကိုယ်တော့ကနောက်ဘယ်တော့မှပြန်ရတော့မှာမဟုတ်ဘူးနော်အဲ့တော့ဒီ
ဒီမှာပฏิบัติဆိုင်ရောက်နေလို့ဘယ်ဟိုရောက်နေလို့လဲပฏิบัติကျင့်နေလို့ယောဂီတွေကိုမကျင့်အောင်လားအဲ့ဒီပฏิบัติကျင့်နေကျင့်တဲ့အခါကျတဲ့ကာရမတွေလာခဲရဟောဒီမှာကျင့်သားဆိုပြီးတော့အတ္တလူကြီးကျင့်ခိုင်းနေတာမဟုတ်ဘူးခင်ဗျားတို့ကျင့်မှုကျင့်စရာဟောဒီလိုကျင့်ရတယ်ဆိုတော့ပရိယတ်ကိုကိုမသိဘူးလားဗျာမသိဘူးလားဘုရားပရိယတ်ဆိုတာကဓမ္မခန္ဓာမောက်ရှင်းတောင်းနေတောင်းလေဓမ္မခန္ဓ
Kuduro yara bo. Tiari tiba umla. Sawe ti me tiari tiba mogu. Ere jamulu. Punyiruhla amadama go. Bukisa di nyam yang lade. Punyiru alung lade karama miya. Adwe. Sobi lade kai. Serob jaji ani biro. Luyin cusin line. Lulu kuku nale au. Sama dade pukudele tiari au. Sada tidak pukudele pukudele wopo wali au. Sobi lade dimana. Tidak cakap biri kat kamu si cuk itu ada kat rumah ditinggal no, ini apa juga ni benam yo cuk tinggal. Kau dah mah? Hana, ayat mana? Ya, desa, desa tu apa? Asyuga, asyunya, benam yo le. Eri kau benam yo di mana pun itu tau sok hidup yo ni lah. Tenang pun cari dapat no. Hidup tenang tenir agak serobi je. Atau nol ni anu bu nana yang no. Kacau jenis punyir di mahalan, punya le mana le jinjar jenis di kalau perisai tu mubat tegwa ni cawbiro jogiro tena pusare, ni le bayi jalan le di mahalan, kuzen ukan di gurah le di kalau mariku mertai mula, tena babeh lah, kalau ukan di gurah sura kan menikah masa bi beli modet dia koraba, kalau di kalau mami kan lura aku kukur oli gua impsi jamu, kacau di makri kari sura kara, beli mau jogu lue bang lah, gua impiro punyir mui tuare, no? Di hamba dia macam agrika dapat sih boleh melu punya, hanya punya rule todok di ni amat tuhan ini tuh todok sihir itu mui tuh biar, kan? Eh punya di karama dia le lural sih ni sih buatnya, pura sih le no boh lah, pasal le tuh di luma melu lu sih punya tuh di tiari sudah kan, tiap dia boleh buat terus share bu, sih mino, di era itu eri lu tenan ni pucah dia lah, di karama dia di cah nale dejenu lah di tiago nale dejenu lah. Pria tadah aku pelanggan ni lagi ni dah le, awal lagi ni dah le. Enam jauh di pria tadah nadi, degero pria tadah ni ada di tengah ni leteh masih le. Pria tadah ada apa masih le? Dah jauh mulu jenih, pengin ni dekwa alung aw yogi alung nampat di cedu sih ha, kawam tengah ni nampat di cedu sih me. Eni tengah ni jauh dah nadi lupa juar eh, dah le deh. Tiada di luar Saudi ada, nahl ada, no? Tapi kalau buat nak di luar kaya ada, kaya di luar dia ada, jauh di luar Saudi ada, apa itu aja di luar dah, lang dua ada, tu kene ni pun di luar lang dua ada sah, tu ni dekat orang pun mesti hula. Betul tempel lo tidak. Ananda Jesus sendiri, no? Ananda Jesus sendiri lah. Eh, jom amiran tengah terang kesan, misalnya ni ni terang ngoko mama tebiro dekat orang macam kuku ya hula. Tengah terang kita amiu kuku mesuruh dia cari yang malah ni bangun yang malah. Tengah terang kita amiu mahupun aku tu dekat rumah dia lah. Dia terang kita amiu suruh sih no, dia udeli mana. Huruf terang meru terang supaya dua malah. Padahal itu kuat ni dia buat masuklu. Huruf meru dia kuku lu dilu curi hari cila dia su kau pergi ni menjawab lah.
ဘုန်းကြီးနေရာမိစ္ဆာဒိဋ္ဌိရှင်းကန်းနေကိုကိုမလားသူဆက်ပြီးတော့သင်ပါပါနော်အဲ့ဒါကြောင့်မလို့ဒီပရိယသာသနာကြီးအခြေခိုင်တော့မှတကားတော့မှပฏิပတ်သာသနာမရနိုင်ဘူးလားအဲ့တော့ပရိယသာသနာအခြေခိုင်မှုအတွက်ကဘုန်းကြီးတို့ယခုသင်ရမှာဘယ်နှမျိုးကျန်ပြောသားမအောင်ခန္ဓာအာယတနာဓာတ်သစ္စာပရိစ္ဆသမုပ္ပါဒ်အရှုကအရှုညာအဲ့တော့အဲ့ဒီခန္ဓာဘုန်းကြီးတို့ကတော့မှခန္ဓာတဲ့ဗျပါပါလေခန္ဓာဆိုတာမြန်မာလိုအပေါင်းစုခန္ဓာဆိုတာဘာလဲဟုတ်ပြီခန္ဓာခန္ဓာနဲ့ပြောနေတယ်ဘာတုံးခန္ဓာဆိုတော့အော်မြန်မာလိုပြန်လိုက်တော့အပေါင်းစုတဲ့မြန်မာလိုပြန်လိုက်တော့အပေါင်းစုဟုတ်ပြီဒီလိုပြင်ခန္ဓာလေးနည်းနည်းပြောကြအောင်အပေါင်းစုကိုဘာခေါ်ပါလေတို့ပြင်ဘာတွေအပေါင်းစုတွေလဲဆိုတော့ရုပ်တွေအပေါင်းစုနာမ်တွေအပေါင်းစုရှင်းပြီနော်ရုပ်တွေနာမ်တွေအဲ့တော့ရုပ်တွေအပေါင်းစုဆိုတာကဒီမှာယုတ်ကတော့တစ်ခုခွဲတိုးလိုက်တယ်နာမ်တွေအပေါင်းစုတော့ညာနာမ်က၄ပါးရှိတယ်ဗျနာမ်ကဘယ်နှပါးရှိ၄ပါးနာမ်၄ပါးရှိတယ်ဆိုတော့ဘယ်လူဘယ်နတ်ဘယ်ပြောမှဘသူမှမသိဘူးဘယ်သူမှမဟုတ်နိုင်ဘူးဘယ်ဖရာမှမဟုတ်နိုင်ဘူးဗုဒ္ဓသာလင်ဟောတာနော်သို့တော့အဲ့ဒီနာမ်၄ပါးရှိတယ်ဆိုတာနိယာမကအလူလူအစတဲ့ရှိပြီလားရှိရင်ရှင်များတော့လေထုတ်ပေါ်မဲ့ပုံကမရှိဘူးနော်တို့ပြင်နံ၄ပါးရှိတယ်ဆိုတာကိုဘယ်သူထုတ်ပေါ်တာလဲဗုဒ္ဓဟောလို့ခွန်ကြီးတို့ကနံခန္ဓာ၄ပါးရှိတယ်ဆိုတာသိတာဗုဒ္ဓကျေးဇူးတွေတော့ရှင်းအောင်ရှင်းလားဗုဒ္ဓကနံခန္ဓာ၄ပါးရှိတယ်လို့ဟောတော်လဲပဲအဲ့ဒီဟောတဲ့စကားတွေကိုတန်ဃာတိတန်မထိုင်ဘူးလို့သူကြာလာပြီးကြောက်တာအခုဘုရားပဋိနိဗ္ဗာန်ဆန္ဒ2552နှစ်ကျော်ခဲ့ပြီတလုံးမှမပြောက်ဘူးဗျတလုံးမှမပြောက်ဘူးတလုံးမှမပြောက်အောင်ဘယ်နိုင်ငံကထိန်းထားတာလဲဒါကြောင့်ကဘာမှာမြန်မာပြည်တရားဓမ္မတွေနံပါတ်1နော်ကဘာမှာမြန်မာပြည်အဲ့ဒါတွေကိုထိန်းထားနိုင်တဲ့ကမြန်မာဒါကြောင့်မြန်မာနိုင်ငံမှာတိပိဋကရှိတာကဘာမှာမရှိဘူးနော်ရှင်းအောင်ရှင်းလားအဲ့ဒီတော့မှအဲ့ဒီပရိယအနေနဲ့ဘုန်းကြီးတို့ကိုလို့ထိန်းထားလိုက်တဲ့အတွက်ကြောင့်မလို့ဩဘုရားဟောတော်မူတဲ့နန္ဒီနံခန္ဓာ၄ပါးဆိုတာဘယ်တရားဘယ်ပြမဘယ်နတ်ဝိသဘုရုံမေတော်မှမဟုတ်နိုင်ဘယ်ဖျားမှမဟုတ်နိုင်တာကိုမြတ်စွာဘုရားကိုရောမြတ်ကြည့်သည်တပ္ပညုတဉာဏ်နဲ့အဲ့ဒီနံခန္ဓာ၄ပါးပါပဲလို့ဆိုတာကိုဟောနိုင်မှုအတွက်ကိုပါရမီဘလောက်ဖြည့်ရတာလဲဒီပင်ကြီးကပါရသိမ့်နဲ့ဓာဝုနားလျောင်ကြည့်မို့ကဘယ်နဲ့နဲ့ကြည့်ရတာဒုက္ခရာဆရာ6နဲ့ကြည့်တော့မှဟောနံခန္ဓာ၄ပါးကိုစီယံမူသင်ယမူကိုကိုတိုင်းဒီကားမှာချိုးတွင်းပြီးတော့မြင်လာတာနော်အဲ့ဒီလိုမြင်လာတော့မှဒီလိုဖြင့်ယုတ်ခန္ဓာကတခုနာခန္ဓာကအဲ့နာခန္ဓာလေးခုကြည့်လိုက်တဲ့ခါကျတော့ယုတ်ခန္ဓာကတော့လူပဲခန္ဓာပေါ့ဗျာဒုက္ခနာကတော့နာခန္ဓာကျတော့ဝေဒနေခန္ဓာသိဉ္ဇခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာဘယ်နှခုလဲခန္ဓာတွေပေါ်လာပြီဒီကားမှာဒီအခုလိုမျိုးယောဂီတို့ရဲ့ပရိစ္ဆေသမုပ္ပါဒ်သင်တဲ့ဆာရွက်တွေကိုစီကုန်းကမရှိဘူးလားအဲ့စာတွေကိုပြန်ကျက်ထားနော်အဲ့စာတို့ပြန်ကျက်ထားလို့ရင်ခန္ဓာအဲ့မှာဘယ်နှပါးတွေ့ရမလဲပြောလိုက်စမ်းပါရူပေခန္ဓာဝေဒနေခန္ဓာသိဉ္ဇေခန္ဓာသင်္ခါရခန္ဓာဘုညေနဲ့ခန္ဓာခန္ဓာဘယ်နှပါးတို့ပြင်ယခုအဲ့ဒီခန္ဓာ၅ပါးသည်ဘယ်မှာရှိဘုရားတို့ကတရားဟောတဲ့ဘုန်းကြီးခန္ဓာဘယ်နှပါးနဲ့ဟောတာလဲတရားနာတဲ့ယောဂီတွေခန္ဓာဘယ်နှပါးနဲ့လဲဘုန်းကြီးပြန်ပြောညာတော့လဲခန္ဓာဘယ်နှပါးဒကာကြီးတွေပြန်ပြောညာတော့လဲခန္ဓာဘယ်နှပါးဒကာမကြီးတွေပြန်ပြောညာတော့လဲခန္ဓာဘယ်နှပါးနတ်တွေလို့ပြောညာတော့လဲခန္ဓာဘယ်နှပါးအလုံးခန္ဓာ၅ပါးကြီးပဲပေါ့ဟုတ်ပြီတို့ပြင်ခန္ဓာ၅ပါးတော့ဘုန်းတို့သိသွားပြီပေါ့နော်အဲ့ဒါတိတိကျကျနေတိုင်းသင်သွားမယ်ကိစ္စဟုတ်ပြီအဲ့တော့ဒီခန္ဓာ၅ပါးကိုပဲဘုန်းကြီးလို့ခေါ်ရတယ်သမုဒိသစ္စာခန္ဓာ၅ပါးကိုပဲယောက်ျားလို့ခေါ်ရတယ်ဘာသစ္စာလဲသမုဒိသစ္စာခန္ဓာ၅ပါးကိုပဲမိမလို့ခေါ်ရတယ်ဘာသစ္စာလဲခန္ဓာ၅ပါးကိုနတ်လို့ဗြမလို့ခေါ်ရတယ်ဘာသစ္စာလဲဒီခန္ဓာ၅ပါးကိုပဲလည်းငရေတရိတပြိတအတုတကယ်လို့ခေါ်ရတယ်ဘာသစ္စာလဲသမုဒိသစ္စာမှာတရားဓမ္မတွေခန္ဓာ၅ပါးကိုပဲသူ့ဆံရဆံရနဲ့မခေါ်ဘူးလားပရမသစ္စာနဲ့ကြည့်တော့ယောက်ျားရှိမှလားခန္ဓာ၅ပါးရှိတာလားမိမရှိတာလားခန္ဓာ၅ပါးရှိတာလားလူနဲ့ပြမှာတတ္တဝါတွေရှိတာလားခန္ဓာ၅ပါးရှိတာလားဟုတ်ပြီတော့ခန္ဓာ၅ပါးကိုခွန်ကြီးတို့နားလည်အောင်သင်ရမှာပေါ့နော်ခန္ဓာ၅ပါးကိုနားလည်အောင်မသင်ရင်ဟောဒီခန္ဓာရဲ့အကြောင်းကျိုးဆက်ကိုသင်ရအောင်ပဲဗျာ
Bahu dia mana? Jadi, karena ngapa aku kupon itu sewa macam ni, bayar kuat teman. Ini kuat teman di mana? Cawal itu, pari lele, wenya, nayo, talaena, kata urna. Kita jadi lolo dia, si xiao dia hulu. Tahu macam tu, si xiao dia hulu jangan hodok. Ada zaman tu di mana karena udah yau mana? Baca orang sekarang, nello nemu kuat ni lola. Kami di mana yudhwa ni kalau ubah karena urine karena tinja karena tengkar karena unya ni karena ni mulya gula. Naga ni aku ajilai tu di mana barai le? Wenya nayo talayana pada urna. Nama ini kuat ni tu yogi tu. Era kalau yogi homya kalau amira kujur dahaga chadle ni biar ni tu. Naya le wa kunya babi. Yogi homi tu tau ma hoa nabi. Tini le tau ma ya babi. No. Jadi hari ni lili sah dah tahu mana no, biro moni terbaik je, kue biro meyam eh, perlu le, jawab ni le, masuk bau, asyik bari, amoh bari, mana lalu tu no lah, biro bawa pih bawa pih lah, ini tu ngah dah, cici ni ni guna le dah mana no, ada kalau dah makanai makai, kerana mana macam sedih no, ada di dia kalau itu kalau dah kama no, siapa siapa lah. Tengah ni kalau yang urut nadi macam ni, amali bawa ha, kanan apa bama mesti kebi, kebi, kena, no? Tengah ni kalau jero tetet ada di macam ni lah. Oh niat tiru ni yang suruh ada kerja ni, tu bawa dia biar. Macam macam kaya, ada silu melayu, ada cuit esok ada tetet dalu cuit dalam, ada dalu cuit dalam. Eh, cek mak kanan apa ada kerja ni, mui ni benar lom lom, amali, meluabu meluabu, no? Tapi yo yo ni tau no tau mana ni ada, tapi eh kanan apa mui tuan kete. Tang terlalu lembu kuhon ni ada, mana? Air jamu lupa jadi lebih. Kau nega, ku tahu dia ni ada. Pada isak mu pakkan angawa, pakkan angawa le? Aku di mana yub dia ni ada? Abi di mana ni kan angawa? Papa ni kan angawa le? Atu ruwe no, atu ru suraku tu kan aja dua jam lupa lah. Tak kalau dua jam terlalu mampir, mana? Tak kabe, air usuro. Hoi mah, lupa kanan so yang punya dekat rumah di mana dijauh kau la. Lupa kanan tu bau nari am. Tuh di mana tala jenah so sedih le. Tala jenah so ram jemalu jenah biasi ye na ye nakau ye leya ye kau ye seke. Aido seku pelai. Seku pelai ye biasi na nakau leya kau mana kule. Eri ngaku kau lupa kanan lu malai. Tala jenah mah ngaku di bahkana. Sejaro nama kanare teh, sejaro wenyi bob ya, no? Sejdi di cak kanala wenyi ne kanala. Lepi, lupa kanalu biola ne dekaru mah. Perisa tu muka mah bahne bau nale amle. Yau ne, tala jenaga ngagu, tala jenaga. Eh aku bah kanalu kome, ke kanar batu ebi bithalai. Urine kanaja roti urine aju lai bido abis. Udah nak kena kah bau jumle? Bido abis no? No tenye kena, cuman nanggu ju. Tenye kah bau jumle? Nanggu jule roti tenye kena bido abis no? Tengkarai kena kata gu ju, tengkarai kena kah? Kata no? Oh, wenye nak kena, wenye gu julai, cuman sih deh sek deh bah kena le. Wenye ne, sek ne wenye gu bah kena jumle? Wenya ni kena, tuh ni. Abis mana kena ngapa? Tuh dah ni kena ngapa? Negara mana tuh abis abis no? Elu tu kena ngapa? Mana niya? Di mana be? Sewai mana be? Chow chow. Di mana kau keliru be? Jadi aduh dulu na lelek ba. Tuh tu, nama kau ni dah terbawa. Abis mana ni tuh dah ni kau dah terbawa. Mana mana kau na le? Tuh be, rupa kena urine kena tenye kena tengkar kena wenya ni kena sudah abis mana ni biar apa? Mana ni biar na le? Sewajar lo, tuh dah diri nani lejo relumah. Sewajar lo, tuh bi abis mana ni tuh dah ni jonya dolebe, tuh dah ni lejo relebe batisa. Abis mana ni lejo relebe batisa. Tisa jar dulu ini nama yang kue rapo no. Yeji lagi tisa aku dekaran mah niang atau bu yeji lepo. Nama kue raga tu kau ni nama kue raga jatuh nama musibu. Tisa saya bu yeji lepo. Tisa masai ni bukan ni mama lah. Tisa masai pun ni, tisa mama bapa ni ni mami ni so lina ni ada tu sebab ni tisa dah yang payah hor ni no.
Di sama bapa ni bapa ni ni mana lah? Kau ni, aku jaga de. Abi ni mana ni? Kanang apa? Batisa. Tukar di mana ni? Kanang apa? Batisa. Jauh jeng lu biar bema tua sah. Di sama tua sah ini dekat mana ni bapa kau ni ni? Di sama bapa ni bapa kau ni ni mana lah? Kajau mula coba di sana alih alih macam tu solusi macam itu no. Kau jadi macam aku serob jaya, macam ini orang muda lagi. Di sana dah yang mahir depan awak terasi. Di sana bapa beri ni bapa ni solusi. Lina ni ada tebelu cepat tada di korang mule. Panek umah beri tada solusi. Serob ubi umah mahu ni suami aku ada umah no. Zibuwe ni jitu nara solusi. Karena ni jauh ni dia siapa. Zibuwe solusi. Amanat ini juga lina belu ni macam jitu rumah aku. Romaja juga jinak ye kan lah resolusi yang jauh nanti asyik lepo. Elo zibuwe ni ye kan lah resolusi jauh nanti asyik la. Kira nak ubah mati kuat. Tapi mama bapa ni dah ni resolusi la jauh nanti amisibu lepo. Kud dah ni baris ni mama mulu ya mule. Mama mulu dah kubar ni ya mule. Dah ni mulu dah kubar mama bapa ni jenuh ya mule. Tapi mama bapa ni dah ni ni resolusi dah lina ni rata tebe. Siapa siapa la. Elo tapi mama bapa ni dah ni resolusi. Ubah orang no, edi ke tu ber, desa mah bawa ni, ni bangun ni ni solusi barel. Siapa siapa la? Elo solusi di mana? Biar mana ni tu ada kanang apa, batisa, desa jalan tua kain ni no. Tukar di mana ni ni tu ada kanang apa le, batisa. Nama kue ragu dekat mari, jim jimu no. Tukar ni ni biar mana kue ragu nale orang ni ara, ye jitu la bahagai bu. Tetapi kalau mana ni bangun ni nak aku, sih mino, hobi dobi yang bojol dekat rumah aku, kana, ajaung jodoh kana aku tuai luya, tuai dia abis jodoh nak kana ajaung saya holu ya kau bino. Eri lo ini, mana ni bangun dia malah, di chat dia malah, perisal muka dia malah. Dobi, di kana ya perisal muka aku tengah. Kana perisal muka aku tengah ni jodoh, di kana ada di, tu dah ni dah ni ni jodoh berkuat saja. เนี่ยกูเนี่ยกูได้ยาวนี่ตัวเจ้าละเจ้าละเฮ้ยจูบาลีสวัสดีจูสวัสดีจูบาจูบาลีบาติสาบาลีเฮ้ยกาลาบาบาลีโอ้สวัสดีตระหนี่เสียรบยี่สี่เดือนนอนมูลากระดาษการว่าคนยุโรปลุยไล่ท่าเท่าพี่น้องจีโยนิโอเมเอร่าลิงก์เสกาลุจอยเลยเด็กคนเดียวนู้จูบีดอกไม่มีตัวพี่ มันมีตัวพิสูจน์ปริยัตนาในการว่าเรื่องมักเกี่ยมุลาเกี่ยมตัวพิบุรุษวันนั้นจะเข้าเลยเนาะนั่นบุปริยัตนาจีพงศ์นี่เราในการว่าเรื่องก็เลยมีตัวมาวูก็เลยมีตัวเลยเอ๊ะจะมุลูที่ขานงาว่าหาคู่ในการว่าเรื่องเบื้องเบื้องเท่ามาเจ้าละจูละจูบ่เนาะฮอบีจูสุโรองฟ้าสุบิโรจูบเชิดกันละทุกอย่างปริยัตุงบัตินายะจูดีพระเจ้าพิ เขาดีท้าเจ้าจีนะปะเจ้าดีบ้าเจ้าพี่เอ้ยมูลาเจ้าหัวจีเด็กข้าจะอุ้ยจะจะน่าตัวจุ๋ยเด้ท้าเจ้ามูลาเนี่ยพี่อาสุราบ้านเนี่ยบ้าไอ้อุ้ยจะเนี่ยจะน่าตัวข้าในพี่เจ้าพี่จูบอยู่ละกูเป็นคนที่อยากหนีรักข้าหน้าเป็นเนี่ยบ้าอยากหนีรักข้าหน้าเป็นเนี่ยบ้าไอ้ข้าหน้าบ้าบ้าข้าหน้าจูบข้าหน้าบาติสา ที่ข้างหน้าบ้านก็บ้านข้างหน้าบ้านที่สามทุกอย่างไอ้จูข้างหน้าดูกับที่สามจีฮะเฮียอโลโรจ่าดังยาลาลาละยี่จีลาบินอ๋อปริศนาตรงบ้านเต็นนาลาบินอ๋อทุกอย่างถ้าหูเสียงก็ผ่านที่ไรจ่าละยามาจีก็มวยเท่าไรจ่าละองค์พระสุขอโลโลมโหบกับจ่าละทุกอย่างโมบุสุรากันที่ข้างหน้าบ้านพาลูนิลูเลย อาจารย์ลูนี่ลูกโมกุลพี่วันนี้แล้วก็พาลูนี่ลูกเลยรู้ปีอาจารย์งูน้ำอะไรลูกแล้วก็ตุ้มยาบดับยาล้างสมน้ำบ่เปียอาจารย์งูน้ำอะไรตุ้มยาบดับยาล้างสมน้ำสุดหาลูกไปหาลูกไปพยาลูกรู้จักเดิมเชื่ออะไรไปตุ้มยาบดับยาอาจารย์เลยสุดอาจารย์ยาบุไม่ไล่บุเนาะพระเจ้าอาจารย์ยาบุไม่ไล่บุเนาะที่ตุ้มยาบดับยามันล้างสมน้ำอาจารย์งูน้ำอะไรบุเชื่อไม่รู้ไม่เชื่อบุเชื่อไม่ปีนี้ไม่เชื่อบุเนาะ แต่จำมันหรอฮะแต่กูเชื่อกับพันนี่รู้แบบพี่พี่ฮัลโหลพันนี่เชื่อกับแบบพันนี่รู้แบบพี่พี่ตุ้มยาเป็นแบบยาล้ำส่งมูละตุ้มยาเย็นเนี่ยเต็มไปแค่
ခေကြီးမှာဒါတော့တိုးတက်နေတဲ့လကပါတက်နေတဲ့ခေကြီးမှာသူများပသက်ပြန်လမ်းဆောင်လို့ဖြစ်ပါမလားဖြစ်ပါဘူးဗျာအဲ့လိုဆိုလို့ရှိရင်အကြောင်းတရားဆိုတာဟာဘာရှိရမလဲရှိပါဘူးဗျာဒါမှမဟုတ်လောကမှာအကြောင်းမဲ့တဲ့အကျိုးဆိုတာမရှိကောင်းနေရာမှာတရားတော့အကြောင်းမရှိဘဲနဲ့အကျိုးရှိကောင်းပါမလားရှိပါဘူးဗျာဆိုပြီးအကြောင်းတရားကိုခေါ်တဲ့ပုဂ္ဂိုလ်မရှိဘူးဗျာကဲ ဆိုပြီးအဲ့အကြောင်းတရားကိုခေါ်တာကဘာတူလဲဗုဒ္ဓဗုဒ္ဓဗုဒ္ဓနော်အဲ့တော့အကြောင်းတရားကိုခေါ်တဲ့ခါကျတော့ဒီမှာကြည့်လိုက်တဲ့ခါကျဩခန္ဓာ၅ပါးတည်းဒီကံမှာဒီဘာသစ္စာဖြစ်နေတာဒုက္ခသစ္စာမှန်တယ်မှန်တယ်တခြားလားအကျိုးတရားလားကျိုးတရားဟုတ်ပြီသူအကြောင်းတရားကိုမရှာဖွေနိုင်တဲ့ခါကျသူများပသက်ပြန်လမ်းဆုံးနေဆိုတော့စောစောကစကားလိုပဲဟုတ်လားအေးဒါဒီပါကြောင့်ဖြစ်တယ်ဟာတကိုး
ကအဲ့ဒါလေးလက်မခံတော့ဘူးကဘာကလက်မခံတော့ဘူးလူဒီဒီကနမတွေဖန်ဆင်းခြင်းကြောင့်ဖြစ်တယ်ဆိုတဲ့ဥစ္စာဟာဒီနေ့ကဘာကလက်မခံတော့ဘူးဘယ်လက်ခံမဲဒီတော့ဖန်ပြွန်သရေသားတွေကိုခုသိပ္ပံဉာဏ်ကပေါ်ပြီလေအမေရိကန်နဲ့ဂျပန်ကနေပေါ်ပြီလေလူပေါင်း30လောက်ကိုတခါတည်းတရွယ်တဲ့ပုံတူအရွယ်တူအိုက်သားအယောင်တူကိုသူကလုတ်လိုက်တာအခုဘလောက်တိုးတက်လေဆိုတာနော်အဲ့ဒီလေလက်တွေလေပြားလေပြားလေကောဩဟိုကဘာသာရေးထကန့်ွက်တော့တာပဲဖယားဖန်ဆင်းတယ်ဆိုတာဘာသာရေးထကန့်ွက်တော့တာပဲလို့ပြင်ခိုးတော့ကယူထားခဲ့ဖယားဖန်ဆင်းတယ်တကုတ်ရှင်ဖန်ဆင်းတယ်ဆိုတဲ့အယူဟာမှားသလားမှန်သလားမှားသွားပြီဘာကြောင့်သိပ္ပံဉာဏ်တိုးတက်တဲ့ခါကျတော့တကယ်အစ်မန်တရားကတရားတော်ကမရတော့ဘူးလေရှင်းရှင်းလားအဲ့ဒီတော့မှဟလားမိကန်တို့ဘာတို့ကနေထပြီးကန့်ကွက်လို့တရားတော်ကဒီကိုအဲ့ဒါရက်ထားတယ်ကဘာမှာလေသို့တော်လဲဘာသာရေးနဲ့ကြည့်ရင်ဖန်ဆင်းရှင်ကြောင့်ဖြစ်လာတာမဟုတ်ဘူးဆိုတာကပေါ်လွင်သွားပြီဘုရားဖန်တီးတာမဟုတ်ဘူးဆိုတာဘာဖြစ်လဲပေါ်လွင်သွားပြီကိုကန့်ကွက်တဲ့ကြောင့်ဒီလိုလေဥပမာဆရာပါတို့လူ၄၅၆ယောက်9ယောက်ကိုတရားတဲ့ပုံစံလူထားမယ်ဆိုလို့ရှင်ဟိုမှာပလိကလည်းပဲဒီပုံစံပဲသခိုးကလည်းဒီပုံစံဘာသွားယူရမလဲကဲသခိုးနဲ့တကယ်တော့ပလိနဲ့ပုံစံတူလေခွဲမရဘူးဆိုတော့ဘယ်ဟာသွားယူရမလဲဘုန်းကြီးတို့အမွားညင်တော်ဆိုတော့မှယူမအချို့ရုပ်တူယူလို့တော့ခက်တယ်နော်ဟိုကပုံစံတူလောက်တဲ့ခါကျတော့ကဲတကယ်တော့ဒီမခက်ဘူးလားအဘာကြီးပြတ်သွားနိုင်တဲ့အနေထားရှိတယ်အဲ့ဒါကိုကန့်ွက်လို့ဗျသို့တော့သိပ္ပံပညာတိုးတက်မှုဒါတကယ်တော့အဖြစ်မထွက်ဘူးလားအဲ့တော့ဆိုလိုချင်တာကဒါဘာလို့ခွန်ကြီးပြောနေတာလဲဆိုတော့ဒီနေ့ပရိစ္ဆေသမုပ္ပါမှာဒါဆက်နွယ်နေလို့ရှင်းရောရှင်းရလားအဲ့ဒါကြောင့်မို့ပရိစ္ဆေသမုပ္ပါဆိုတာချောင်းနားလေရလားအကြောင်းကျိုးကိုနားလေရပါအဲ့ဒါနိယာမအကြောင်းကျိုးကိုနားလေမှာဟာရှင်လို့ဖြင့်ရှင်မြအကြောင်းကျိုးနားလေတော့ဘာဖြစ်မလို့ဝိပဿနာအထုတ်တဲ့ကမှာအကြီးမားဆုံးအထောက်ပံ့ပေးမလို့နော်အကြောင်းတရားကိုနားလေကြဘာအကြောင်းပါလိမ့်မလို့တန်တရားမသိဘူးလားဗျာဘုရားတန်တရားဆိုတာဟာတရားဓမ္မဝိသိကိစ္စကိုခေါ်တယ်တန်တရားဆိုတာဘာပါလိမ့်ဝိဇိကိစ္စရှိနေတဲ့မြတ်ကလာပါလို့နိဗ္ဗာန်ကိုဘယ်တော့မှမရသိရင်အပယ်ကျမလို့နိဗ္ဗာန်ကိုလည်းဘယ်တော့မှမရနဲ့သိတော့လဲအခြားနှိမ့်ဆက်တာလားဝိဇိကိစ္စနှိမ့်ဆက်တာဝိဇိကိစ္စဖြစ်လာတာကအကြောင်းကိုနားမလဲလို့ဘာကိုနားမလဲလို့လဲအကြောင်းတရားကိုသဘောမပေါက်နားမလဲတဲ့ခါကျတော့ဘာဖြစ်နေတာလဲဝိဇိကိစ္စဖြစ်နေတာဟုံမဟုတ်ပါမလားမှန်မှမှန်မလားဘာကြောင့်မလဲဟိုးကြောင့်လားသူ့ကြောင့်လားငါကြောင့်ဟာကြောင်မောင်းကြောင့်များစွာတွေကဒါကတန်တရားစကားတွေပေါ့အဲ့ဒါကိုစာလူပြောတော့ဝိဇိကိစ္စဝိဇိကိစ္စတခြားလားကိလေသာလားကိလေသာတို့မြေတို့သောတပတိမဲ့သောတပန်ဖြစ်ခြင်းပထမဆုံးပေးရမှာကဒိဋ္ဌိရဲ့ဝိဇိကိစ္စရဲ့ကိုသုံးပါးသာထားလိုက်ဘာနဲ့ဘာနဲ့လဲဒိဋ္ဌိနဲ့ဝိဇိကိစ္စမပင်နဲ့မြတ်ကလပါလို့တရားဓမ္မနဲ့နိဗ္ဗာန်ကိုမြင်နိုင်မှာမလားတို့ပြင်ဝိဇိကိစ္စကိုပင်နိုင်ဖို့ကဘာကိုနားလေရအကြောင်းတရားကိုနားလေရမယ်နိယာမသဘာဝအကြောင်းတရားကိုနားလေရမယ်ပေါ့နော်ရှင်းရှင်းလားအဲ့တော့အကြောင်းတရားကိုနားမလဲရင်သူမြတ်ဗတ္တပြားလမ်းဆုံးပြီးအလိညာထိရောဗျာအလိညာထိသွားလိမ့်မယ်ဟုတ်လားအဲ့ဒါကြောင့်မို့အကြောင်းတရားကိုနားလဲဖို့မြတ်စွာဘုရားကိုယ်တော်မြတ်ကြီးကအေးလူလည်းဖြစ်လာလို့ခန္ဓာ၅ပါးဒီတခြားလားလူပြောတာလားလူမှာခန္ဓာဘယ်နှပါးရှိအဲ့ဒီ၅ပါးဘာကြောင့်ဖြစ်လဲဆိုရင်တဲ့အချို့ကပြောမယ်တဲ့မဟုတ်ဘူးဆရာတော်ကြီးမိန့်ပါတာနော်အေးအဖေအမေကြောင့်ဖြစ်တယ်လို့လည်းပြောခြင်းပြောမယ်တဲ့စိတ်တွေပိုင်းတော့မှန်တယ်အချို့အကုန်မမှန်ဘူးတဲ့ဘာကြောင့်လဲဆိုတော့သာသမီမထုံးကားတဲ့အဖေအမေကြတော့တခါတမှအဲ့စကားမှန်မလားသစ္စာတရားဆိုတာဒီနေရာမှာမှန်တယ်ဟိုနေရာမှာမှားတယ်ဆိုမှဖြစ်ဘူး
ဘယ်နေရာပါပဲဖြစ်ဘာဖြစ်နေလဲသာဝရအမြဲတမ်းမှန်နေရမယ်ညီမပြီမလဲပဲဒီတိုင်းပဲနိုင်ငံကြလဲဒီတိုင်းပဲမိုးမိုးတဲလဲဒီတိုင်းပဲမြေကြီးတဲ့ဝင်နေလဲဒီတိုင်းပဲပြမထာဝရမှန်နေရမှာပေါ့ရှင်းရှင်းလားအဲ့လိုဆိုထာဝရမှန်လာဒီတခြားတရားလားသစ္စာတရားလားအဲ့ဒါကြောင့်လူဘုရားပြဟာအဖေမြတ်နေဖြစ်လဲတော့ဒိဋ္ဌိပိုင်းလားမှန်တော့လဲပဲအပြည့်ဝသစ္စာကံယုံမှန်ရဲ့လားမှန်မှန်မ
mana cik yang mana? Mana cik? Mana cik dah kata, mula nak biar surah mana, mana? Oh, dhamma ni cik dah, wajah ni tanah, ladu dia biar. Mana, mana ladu? Tapi yang ni pun juga karma di khanang awak apa desa? Eri, dukha ye, ya ya jang, tatwa ye, ya ya jang, kamu juga no? Dukha ye, ya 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 jang, lete tiye kan, jang dia di mana bawa le? Pukul ni cik dah lah, dhamma ni cik dah lah. Pukul ni cik ni, di karma ni, ya sobiak kurum ni, payap. Sab, si dia cie ni, perini macam ni cie ni, cie pokok tak buat jauh ke, sah macam macam semua ni no. Pokok ni ni cie semua ni lah. Kamu ni cie ni dia kaji lor, dikan hari ya lah dia jauh dia di, dua hari ya lah dia jauh dia di, mana mana. Eh, orang ni dia nak buat luka orang ni. Mula ni dia tu lah mana mana. Orang ni dia tu lah cara tu sali bawa mesti dah lah. Tena tu lah cara lojin dia betah lah. Desa gua mesti lo lojin temeh deh. Hoi dia napa pangai di tu jauh jauh dia jauh. Karena ngapa tu? Duka desa jauh dia menjauhlah. Tapi duka jauh dia di mana ba? Oh dia, tena jauh dia jauh cahaya lah, duka ya lah. Tapi itu besok bangkala mah hari karena ngapa bawa mereka? Oh dia tena tap cie, anaga malah bate sahaja amne. Lumi, anaga duka desa di cahaya lah, jauh dia lah. Pisauan tiulah dari di cahala ajaun dia lah. Jadi ada ajaun ajaun pisauan ajaun sih deh. Ada ajaun di mana mana. Pisauan ajaun di cahala kena ngapa lah? Batisa. Oh, ada oisa. Tena ajaun dia ajaun pisauan mah doka ya deh bo. Ada doka kali tablet di karma ni loh nyata mah bu. Tena temu dia pawai. Enaga mah cahaya umala doka ya umala. Tapi ini pun juga karma kita ni yang malay ni raga acau, acu, acau, acu, acau, acu. Tanya bermula bula. Tapi acau mau belu ko, petisa. Acu belu ma, acau belu ko, acu belu ma, acau na acu nak kusa dong. Petisa tu bapa nama ni bu sungguh ni karma ni. Lugu macam ni bu, siang siang lah. Aso perisat mubah na le dek aja nih. Yo perisat mubah pasir itu, mubah pasir itu le. Acin tu di tiati tu ada buku cile. Le perisat mubah kudi, no? Tiati kilo sen siang di cahlo amala sebi atu amala. Ti biro atu lo sen dek arumari. Aji tu ubat nama sen naimula. Aji tu ubat nane atu konye konala konye tu ne bama mien naimula. Kaya mien ayo cuda bahalu tai tu ini, no? Kaya suram jadi boleh jauh. Lada logatha luna biomarwe. Nyabhaya itya sitwe. Yote leza kyaha puze. Nibbana samya naimase. Lova dota moha chenwe. ไม่ต้องมาจีมาเลยไม่ต้องมาจีมาเลยไม่ไปยาวจังตัวกองเดียร์เลยกบฏที่เดียร์ทุ่มบ้านในมาเสียอันนี้จะไปตัวเดียร์มองหน้าอีกตัวมาดีนะเสียอันนี้หัวปัญญาใหญ่เลยจะมาแต่ละกรรมกุศลงานสีนั้นเนี่ยเด็กว่า ทุเรียดีสนาโรมยาวอยู่ที่ตัวมีนักมาตายเด็กก็มุ่งบังสุรเจ้าที่เอาเดียร์นั้นอันนั้นตัวก็มุ่งนู่นเด็กว่าอารมณ์ของเราพยายามกับพยายามมาดีเจ้าเด็กก็เจ้ามาดีที่เห็นเด็กก็ยังมาดีสังเด็กก็สวามาดีเด็กก็ยิ้มมาดีเด็กก็มีมาเสียเด็กก็เสียมาเห็นเด็กก็ยังมาวิญญาณว่าจะสังเกตุปกุมาเจ้าที่มาอิจฉาจริงเนี่ยเสียสัตว์แบบนั้นอารมณ์ตัวลูกเสียเด็กก็มาบังสุรก็รู้เด็กว่าอยู่รอดูอยู่รอดได้ดูปีตากว่าดูกว่าตาบังลงมา Vipaya vipaya kosa inriya jama chanadwa phin. Menya punya nipangu.
ဒီနေ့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 ဒ